တနင်္လာနေ့တိုင်းဒေသအတွင်းရှိ BKM မှကျွမ်းနှံကျွန်းကိုနေချင်းပြန်ခီးစင်ဖြင့်ခွင့်ပြုထားပြီးကာကွယ်ဝင်ကြီးဌာနလောက်ရှိကျွမ်းနှံကျွန်းကိုနေချင်းပြန်ခီးစင်သွားလာခွင့်ပြုဖို့ထပ်မံတင်ပြထားကြောင်းသိရပါတယ်။တနင်္လာနေ့တိုင်းဒေသအတွင်းရှိကာကွယ်ဝင်ကြီးဌာနထိန်းချုပ်မှုအောက်မှာရှိတဲ့ကော့တောင်းခိုင်စားတကြီးအုပ်စုထဲမှာပါဝင်တဲ့တရေကျွန်းခေါ်တရေကျွန်းနဲ့ဒဝဲခရိုင်ရှိလောင်းလုံဘုတ်ကျွန်းမှာလိတ်တောင်ကြီးအော်နဲ့အုံးပင်အော်တယန်စာသားနဲ့ပဝန်းကျင်ထိန်းသိမ်းလောက်ရှိဘိတ်ခရိုင်ကျွန်းစုမြို့နယ်မှာတဲနဲ့တန်းကျွန်းနဲ့ဒုံကျွန်းစရိတ်ကျွန်းတွေနဲ့ပတ်သက်ပြီးအများအသုံးပြုနိုင်တဲ့အနေအထားမျိုးဖြစ်စေရန်သဆိုင်ရာဝန်ကြီးဌာနကိုတင်ပြမှုရှိခဲ့တာဖြစ်ပါတယ်။ဒီလိုတင်ပြမှုကြောင့်ကျွန်းစုမြို့နယ်ရှိတဲနဲ့တန်းကျွန်းနဲ့ဒုံကျွန်းကိုနေချင်းပြန်ခီးစင်များခွင့်ပြုသွားမယ်လို့ပြည်ထောင်စုတယန်စာသားနဲ့ပဝန်းကျင်ထိန်းသိမ်းဝန်ကြီးကနှုတ်အားနဲ့ပြောကြားထားခဲ့တော့လေ။ကြံရှိတဲ့ကျွန်းနှစ်ကျွန်းမှာကာကွယ်ဝန်ကြီးဌာနလောက်တွင်ရှိတာကြောင့်ညှိနှိုင်းနေစေဖြစ်ပြီးလက်ရှိအချိန်ထိအကြောင်းမပြန်သေးသဖြင့်ပြန်လည်တင်ပြထားကြောင်းတိုင်းနေသားတယန်စာရနဲ့ဘဝဝင်ချင်းထိန်းသိမ်းဝင်ကြီးဦးမြင့်မောင်ထံမှသိရပါတယ်။ဒီအဲ့လေးဂျွန်းနဲ့မှာဆိုရင်ကျွန်တော်တို့ဟိုပီရင်ဂျွန်းပေါ်တော့မှရှိရဲ့ပီရင်ဂျွန်းကတရေဂျွန်းနဲ့ဒီဘက်ကဟိုလေးတောင်ပြုံးအောင်နဲ့အုံးမြင့်ဘုတ်ဂျွန်းထဲမှာပါတဲ့အားလေးပေါ့။ဒါကာဝေးဝင်ဌာနရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့ဂျွန်းတွေပေါ့။ဟိုကျန်တဲ့ဒီဒုံကျွန်းနဲ့ဟိုတန်းတဲ့တန်းကျွန်းတန်းစားတန်းနဲ့ပုံစံထိုင်နေမိထဏအောင်ရှိတဲ့ကျွန်းမျိုးပေါ့အဲ့တော့အဲ့ဒါလေးကိုလည်းကျွန်တော်ကသက်ဆိုင်ရာဘူးမိထဏလေးကိုကျွန်တော်တင်ပြတင်ပြတော့ဘိမ့်မှာရှိတဲ့ကျွန်းစုမှာရှိတဲ့ကျွန်တော်တန်းတဲ့တန်းကျွန်းနဲ့ဒီဒုံကျွန်းကတော့ဟိုသူတို့မှပြန်ပြီးတော့ဒီပလဲရမလုံတော့ဘဲနဲ့ပြန်ဆွန့်လွတ်ထားတဲ့ဧက33,600ကျော်ရှိတယ်ဒီ33,600ကျော်နဲ့ပတ်သက်ပြီးတော့ဒါပြည်တော်စုဝင်ကြီးကနေပြီးတော့အဲ့မှာဒါဟိုအခိုင်အမာအဆောက်အဦတင်ဖို့ပဲနဲ့အဲ့တော့ပေါ့ဟိုလည်းဟိုညအိတ်တဲ့အစီအစဉ်မျိုးမဟုတ်တဲ့ကျွန်တော်နေချင်းပြန်ခီးစဉ်သူတို့ခွင့်ပြုမှာဆိုပြီးတော့တန်ဆန္ဒနဲ့ပုံစံတကယ်ကိုညီရတော့နှုတ်အားဖြင့်ကျွန်တော်တို့ဒါဟိုပြောပါလေအဲကျန်တဲ့ဒီကောက်ဝဲဦးကြီးဌာနအောက်မှာရှိရဲ့ဒီကျွန်းတဲ့ကျွန်းပေါ့ဒါဟိုပေါ်တော့မှရှိရဲ့ဒီကျွန်းတဲ့ဒီမှာရှိနေဟိုလောင်းလုံးမှာရှိတဲ့လောင်းလုံးပုတ်ကျွန်းလို့ပေါ့တော့ဒါသက်ဆိုင်ရာဒီတက်မတော်ရင်နဲ့ဒီနိုင်ပြီးတော့ဒီအကြောင်းပြန်မဆိုပြီးတော့ကျွန်တော်ပြန်လာပါဟုတ်ကျွန်းစုမြို့နယ်ရှိတန်းနတ်တန်းကျွန်းနဲ့ဒုံကျွန်းတွေပေါ်မှာကမ်းခြေနဲ့ရေတခွန်တို့ကြောင့်အခုနှစ်ပိုင်းအတွင်းမှာဒေသတွင်ခီးစင်သွားများအကြာနမေရလာခဲ့ပြီးတယန်စာတနဲ့ပဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနကအဲ့ဒီကျွန်းနှစ်ခုပေါ်မှာပလဲမွေးမြူအတွက်ရယူထားတဲ့မြေများအနက်မှာ 36,295 ဧကာကိုတက်တော့ကျိုးဝိုင်းကျိုးပြင်ကာကွယ်တော်အဖြစ်ပြန်လည်သတ်မှတ်ရရထားခဲ့တာကြောင့်၎င်းတို့မှပြန်လည်တောင်းဆိုခဲ့သောကြောင့်ရင်းမြေပေါ်မှာနေချင်းပြန်ခီးစင်များကိုတာရောက်ခွင့်ပြုခဲ့ခြင်းဖြစ်ကြောင်းဝင်ကြီးဦးမြင့်မောင်ကပြောပါတယ်ကျွန်တော်တို့လောင်းလုံးပုတ်ကျွန်းကတော့ပြန်ပြီးတော့ကျွန်တော်တို့နောက်ဆုံးဆက်လုံခြုံရေးရဒီဆွန့်လွတ်ပေးနိုင်ခြင်းမရှိခဲ့တဲ့အတိုင်းပေါ့ကျွန်တော်တို့ဒေရတန်ရောက်အောင်တော့ကျွန်တော်သက်ဆိုင်ရာဒီနိုင်ငံတော်အဆင့်ဟိုကျွန်တော်တို့ဟိုတယ်နဲ့ဒီကြီးကြီးဒေါ်လာရေးဝန်ကြီးဌာနတို့ကလည်းတဆင့်ဟိုပြန်ပြီးတော့ဒေရတန်ခွင့်ပြုနိုင်ရေးအတွက်ကျွန်တော်ဟိုဆက်လက်ပြီးတော့ကြိုးစားနေဒါအပြင်ကော့တောင်းခရိုင်ရှိတရေကျွန်းနဲ့ဒဝဲခရိုင်ရှိလောင်းလုံဘုတ်ကျွန်းများကိုမှတက်မတော်ရေနဲ့ညီနိုင်ကအကြောင်းပြန်ကြမယ်ဆိုတော့လေလက်ရှိအချိန်ထိအကြောင်းမပြန်သေးသဖြင့်ကာကွယ်ဝင်ကြီးဌာနထံလိမ့်မှုကမတ်လ13ရက်နေ့ကစာဖြင့်လက်မှတ်ရေးထိုးထားပြီးထပ်မံတင်ပြထားကြောင်းသူကပြောပါရယ်ဒဝဲခရိုင်လောင်းလုံမြို့ရဲ့အနောက်ဘက်ရေမိုင်၈မိုင်ခန့်နဲ့မောင်းမကန်ကမ်းခြေမှာရေမိုင်20ကျော်ခန့်အကွာရှိလောင်းလုံဘုတ်ကျွန်းမှာပြည်ခဲ့တဲ့2015ခုနှစ်နှစ်ကုန်ပိုင်းမှာစ၍ဒေသခံအချို့စတင်တောက်ရောက်ခဲ့ရမှကျွန်းပေါ်ရှိရွှေရောင်ကမ်းခြေနဲ့မပြတ်စည်သေးတဲ့ရေအောက်တန်တာကြောက်တဲ့အလှများအပြင်ကြီးနေတဲ့ပင်လယ်ရေများကြောင့်ပြည်ရင်းခီးသွားများအကြားစိန်ဝင်စားမှုမြင့်တက်ခဲ့တာဖြစ်ပြီးခီးစဉ်တစ်တခုအနေနဲ့တွားရောက်မှုများပြခဲ့တော့လေတိုင်းဒေသအစိုးရအဖွဲ့ရဲ့ညွှန်ကြားချက်အရတပ်ပိုင်မြေဖြစ်တဲ့လောင်းလုံဘုတ်ကျော်မှာလုံချုံရေးအရတားမြင့်နယ်မြေဖြစ်၍ခီးလဲ့လေရေးကုမ္ပဏီများမှခီးသွားလုပ်ငန်းများဆောင်ရွက်ခြင်းမပြုရန်2023ခုနှစ်ဧပြီလ4ရက်နေ့ကစာထုတ်ပြန်ကတွားလာခွင့်ပိတ်သိမ်းခဲ့ခြင်းဖြစ်ပါတယ်